ကဲအနေနဲ့ရကကျွန်တော်ရဲ့ဗီဒီယိုပရိသတ်များရောစာဖတ်ပရိသတ်ကာတွန်းပရိသတ်များရောအားလုံးကိုစိတ်နဲ့ဖျားကျမ်းမာတည်တဲ့ကျမ်းမာအောင်ချမ်းသာတည်တဲ့ချမ်းသာအောင်ဆွမ်းဆောင်လုံးနေကြပါစေ။ကံညာဝရိယသုံးချက်လုံးအာကောင်းအောင်လေချူပါတော်မူနေကြပါစေခင်ဗျာ။အဲ့တော့ဒီနေ့ကျွန်တော်စကားလက်ဆောင်ပြောချင်တာကတခါတော့ဟိုလွန်ခဲ့တဲ့15နှစ်ကျော်လောက်ကအဘမင်းနေခါဂျေဇုနဲ့ကျွန်တော်အိန္ဒိယကိုရောက်တယ်။အဘနဲ့ကျွန်တော်တို့ဘုမနောမယကြာနေထုတ်ဝေတဲ့ဆရာဦးညွန်ဝေးတို့အဘရဲ့တပည့်ကြီးတချို့အိန္ဒိယဘုရားကရာကိုရောက်ကြတယ်။တခါမှာယထာဘုဒ္ဓတခုအိန္ဒိယယထာလေးဒီအမလီအားကြဖို့ကောင်းလိုက်တာကဘာမာသူအဆင့်အမြင့်ဆုံးလောက်သတ်မှတ်ထားတဲ့ယထာစနစ်ပါပဲနော်အိန္ဒိယယထာရဲ့ဟိုဟာအရန်အဆင့်မြင့်ပါတယ်အဲ့တော့ဘုရားတခုမှာယထာဆောင်နေရရင်းနဲ့စောက်ဆိုင်လေးကျွန်တော်တိုင်းပြဘုရားကိုနေလို့မပါပါပစ္စည်းလေးတွေဗာလေးတွေရောင်းတာရှိတာပေါ့စိုးတာလေးအဲ့မှာဒီစောက်ဆင်လေးထောင်ပြီးတော့စောက်ရောင်းနေတဲ့ဆိုင်လေးတစ်ဆိုင်တွေ့တော့အဘစောက်ဆိုင်နားလေးမှာသူရှောက်ရင်းနဲ့ယထာဆောင်ရင်းနဲ့ရှောက်ရင်းနဲ့စောက်တို့ကိုတွေ့တော့ခါကျွန်တော်ကိုယ်ပြီးချုပ်ပြောင်းလာအဲ့စောက်လေးကိုလည်းခဲ့ပါတယ်ဘာစောက်မှလည်းမသိဘူးကိုယ်ကလည်းအင်္ဂလိပ်လိုဆိုဘာမှတည်တာမဟုတ်ဘူးဒီအေးနဲ့လှဲတော့ကွာဘီနဲ့နှိပ်တယ်ဘူးကွဲတာမဟုတ်ဘူးအဲ့မဲ့ဝတ္ထုရဲ့နာမည်ကိုတော့ကျွန်တော်ဖတ်တတ်တယ် ONE အဲ့ဒီလုံးတော့ကျွန်တော်သိချာသိတယ်ဝတ္ထုကိုတော့အလုံးတော့အစားလုံးဖတ်တတ်ဘူးခေါင်းစဉ်တော့ဖတ်တတ်တယ် ONE ဆိုတော့အဲ့ဒီစာအုပ်လေးကိုဝယ်လိုက်တယ်ပြီးတော့ရထားရောက်တော့ကြားဖို့တဲ့ကဘာဖြစ်အောင်နဲ့ယောနသန်စင်ယုံဆိုတဲ့စာအုပ်ရေးတဲ့ Richard Bach သူ့ရဲ့စာအုပ်ပါတယ်ဒါဆိုတော့ယောနသန်စင်ယုံဆိုတဲ့စာအုပ်ကတော့ကျွန်တော်မိတ်ဆွေများမဖတ်ဖူးရင်တောင်ကြားဘူးကြလိမ့်မယ်အချို့မိတ်ဆွေများဆိုရင်အပြန်အလန်အပြန်ပြန်အလန်လန်တောင်ဖတ်ဖူးကြလိမ့်မယ်ယောနသန်စင်ရောဆိုတာကျွန်တော်မြန်မာနိုင်ငံမှာတော့ဆရာကြီးဥပဒန်းဓမ္မိကဥပဒန်းဘာသာပြန်တဲ့စာအုပ်ကတော်တော်ကျယ်ပြန့်ပါတယ်ဆရာမကြီးခင်မျိုးချစ်တို့ဆရာထင်းလင်းတို့လည်းဘာသာပြန်ဖူးကြတယ်ပေါ့နော်အဲ့တော့အဲ့ဒီယောနသန်စင်ရောစာအုပ်ကတော့ကဘာကြော်လိုက်တာအမလီဝက်ဝက်ကွဲနော်ဟာအဲ့ဒီရေးတဲ့စာရေးဆရာပါပဲ Richard Bach ဆိုတာ။အဘဟဲ့အောင်အဲ့ဒါ Richard Bach ရဲ့စာအုပ်ပဲတဲ့။ဟုတ်ကဲ့ပါ။စာအုပ်လေးကအသိမထူလောက်ပါဘူး။ခပ်ပါပါပါပဲ။ဒီဇလန်းအချင်းလေးကသူကဖတ်ဖူးမှာပေါ့။ဒီစာအုပ်လေးကိုလူကျင်လို့သူပြန်ဝယ်တာပေါ့နော်။အဲ့တော့ယထာဘုံမှာကျွန်တော်ပြောတယ်။တခါတုန်းကလေသူရဲ့လင်မယားနှစ်ယောက်ဇနီးမောင်နှံနှစ်ယောက်နှစ်ယောက်လုံးကလေသူရဲ့တွေ။လေမြန်တစင်းနဲ့ဟိမွန်းနာလို့တောင်ကြီးတစ်ခုသူတို့ရာသီတို့ဆိုသူမှဖြတ်ပြီးပြန်ကြရတာရာသီတို့လည်းတအားဆိုတော့မနှဲကိုပဲသူတို့လေရင်ထိမ့်သိမ့်ပြီးမောင်းနေရတာပေါ့နော်အယံတရိတာနေရတာဟာရာသီတို့ကမကောင်းအဲ့ဒီချိန်မှာဘွားကလေးတို့နှစ်ယောက်ဟော်ဒီတစ်ခုလေးကိုရောက်ပါတယ်ဒီခမကြီးပေါ့ဗျာစားပွဲတောက်ပွဲတွေနဲ့အဲ့လိုမျိုးလူပရိသတ်စီကားနေတဲ့နေရာကြီးတစ်ခုကိုရောက်ပါတယ်ဆိုတော့လင်မယားနှစ်ယောက်ဟိုကြည့်ဒီကြည့်မတော်မတော်လမ်းလျှောက်ရင်းနဲ့ငေးကြတယ်အဲ့ဒီမှာသူတို့အတိအကျွမ်းနေရှိတယ်ဆိုတော့မိတ်ဆက်ကြတာပေါ့ဟာကိုဘသူကြီးဟဲ့မဘသူကြီးအမေမတွေ့တာကြာနေနေပျောက်နေတယ်ဟဲ့နင်ဟွာရောဘသူမို့လားဆိုပြီးသူတို့ဝမ်းသာအားရနှုတ်ဆက်ကြတယ်အဲ့လိုနှုတ်ဆက်ရင်၄၅၀ယောက်ရှိတဲ့ချိန်မှာမိမဖြစ်တဲ့သူကတွေ့ကနေဖြစ်သွားတယ်သူတစ်ခုခုလန့်သွားတဲ့သဘောမျိုးယောက်ျားကိုယောက်ျားကြတာပါဘယ်လိုအခုငါတို့နှုတ်ဆက်နေတဲ့လူတွေအားလုံးကသေပြီးသားလူတွေလေလူလောကမှာမရှိတော့သေကုန်ပြီဆရာယောက်ျားအေးဟုတ်တယ်ဟဲ့အဲ့ဒါဆိုငါတို့သေပြီပေါ့ငါတို့လေးမြန်ပြစ်ကြပြီခုသေတာဖြစ်မယ်ခုနလေးမြန်အရာသီးတို့တအားဆိုတော့ထိမ့်မောင်းရင်းနဲ့ဘလို့မှထိမ့်မြန်ပဲနဲ့လေးမြန်ပြစ်ကြသွားပြီးတော့ငါတို့သေသွားပြီပေါ့အမလေးဒုက္ခပါပဲဆိုမိမငိုတာယောက်ျားနှစ်သိမ့်နေပေါ့နော်ဒါမိမဒုက္ခပါပဲဘာဖြစ်လို့လဲယောက်ျားမိမငါတို့တေးပြီလေငါတို့တေးပြီဒုက္ခပါပဲငါတို့ဟာလာတူတူကိုကိုလဲဗျာအဲ့လိုရုတ်တရက်တေးပြီဆိုတော့ဘယ်ဖြစ်ချင်မှမလဲနော်အဲ့တော့မိမဖြစ်တဲ့လူကဒါဘလို့မှမခံစားနိုင်မဲနဲ့သူ့မှာချွတ်ချွတ်တွေခုံဟာချွတ်ချွတ်ပါဖြစ်ငါတို့ဒုက္ခပါပဲယောက်ျားရဲ့ဘယ်လိုလုပ်ကြမလို့လုံးပါမလို့
ဲ့တော့ယောက်ျားမိမပကုံးလေးကိုဖဲပြီးတော့ဘေးနိုင်ရနာလေးကိုခေါ်ပါတယ်နိုင်ရမှာစူကြပါဆိုပြဝိုက်ဖို့လိုဟာလေးတစ်ခုချိန်ထားတယ်စာလေးပါလေးရေးလို့ရတယ်ဝိုက်ဖို့ဆိုတော့ပင်လေးကိုယူပြီးယောက်ျားအဲ့ဒီမှာစလုံးတစ်လုံးချရည်တယ် O N E 1သူမိမအားလေးပြတယ်မိမတောင်းပြီးကြည့်မတို့သေးပြီလေဒုက္ခပါပဲမတို့ဘယ်လိုလုပ်ကြမလို့မတို့ဘယ်လိုလုပ်ကြမလို့သူပြီးမိမဆိုအိမ်လေးကြီးဖြစ်ပြီးတော့မေးနေတဲ့မေးခွန်းယောက်ျားဖြစ်တယ်ကိုကလေးမဘယ်လိုလုပ်ကြမလဲဘာလုပ်ကြမလဲဆိုတော့မိမရဲ့တဲ့ဘာလုပ်စရာကြီးလို့လဲတစ်ကပြန်စားဖို့ပဲရှိတယ်ဘဝတစ်ခုကျွန်တော်တို့ရှင်သန်ရတ္တိကြတယ်အဲ့ဒီဘဝကနေဘုံနေပဲဖြစ်ဖြစ်နာလာရှိတဲ့ဘုံသေးတယ်သေလို့ဟိုဘက်ဘဝကိုရောက်တယ်ဟိုဘက်ဘဝကဘာတွေညာတွေရှိတာမရှိတာတွေဘာတွေလာမျိုးဒါဝိတုသဘောအရာပြောပြတာနောက်ထပ်ဘဝတစ်ခုကျွန်တော်တို့ပြန်စားရင်ရောဒီနေရာစဉ်းစားရင်တော့ဒုက္ခပါပဲဒီဘက်ဘဝဟိုဘက်ဘဝအာကျွန်တော်တို့မှာဒါပြမလွဲသာမလချောင်းသာနောက်ဘဝကိုရောက်သွားရင်ရောဘာမှလုပ်လို့မရဘူးဒီပြည့်လည်းလုပ်ချင်မရှိဘူးတစ်ကပြန်စားရုံနဲ့ဒီဘဝလည်းတစ်ကစားခဲ့အဲ့တော့ဘဝတစ်ခုအနေနဲ့ဘဝအကူတစ်ခုအနေနဲ့1ဆိုတဲ့တစ်ကနေပြန်စားမှာဖြစ်တယ်လို့ကျွန်တော်လက်ရှိဘဝမှာဆိုရင်ရောလက်ရှိဘဝမှာကျွန်တော်တို့ငွေကြေးတွေစီးပွားတွေယာတုကုန်ရှိန်တွေပညာတွေရှာဖွေစုဆောင်းတယ်အကြောင်းအကြောင်းကြောင့်လောကဓာတ်ကြောင့်အခုဆိုကိုဗစ်ကြောင့်အကုန်လုံးထိုးရက်ကုန်တာတွေရှိတယ်အားလုံးရက်သွားပြီပြက်သွားပြီအခြေအနေတွေအားလုံးပြက်သွားပြီတူတူကိုကိုဘယ်ခံစားနိုင်မလဲဗျအလုပ်ပျောက်သွားပြီဘယ်ခံစားနိုင်မလဲဒါပေမဲ့ငင်းဆန်ခွင့်မရှိတဲ့ကိစ္စတွေရှိတယ်။အဲ့ဒီကြရင်မလုပ်ဘူး။အိုးဘာမှလုပ်စရာမရှိရင်ဒီပြင်လည်းလုပ်လို့မှမရတဲ့ကိစ္စတစ်ကပြန်စမှာပေါ့။လက်ရှိအခြေအနေကိုလည်းကျွန်တော်တစ်ကပဲစလာတာပဲဟာ။တစ်တောင်မှများသေးတယ်၊တုံညာနေစလာတာပဲဟာ။အဲ့တော့လက်ရှိကျွန်တော်တို့ရဲ့ပညာ၊ကျွန်တော်တို့ရဲ့အရေးချင်း၊ကျွန်တော်တို့ရဲ့ယာတုကျွန်တော်တို့ရဲ့ဝင်ငွေ၊ကျွန်တော်တို့ရဲ့လစာ၊ကျွန်တော်တို့ရဲ့အလုပ်၊ကျွန်တော်တို့ရဲ့အပေါင်းအသင်း၊ပါဝင်ခြင်းအခြေအနေတွေအားလုံးဟာတစ်ကနေစခဲ့ကြတာပါ။ဖြစ်တဲ့အတွက်ဘဝမှာအခက်အခဲတစ်စုံတည်းအချက်တည်းကြုံသွားတယ်ပျက်စီးချွတ်ချော်သွားတယ်ဆိုရင်လည်းပဲဝမ်းနဲ့တော့ဝမ်းနဲ့ကြတာပေါ့ယူကျုံမရတော့ယူကျုံမရဖြစ်ကြတာပေါ့ဒါပေမဲ့မတို့ကြီးထိုင်ပြီးငုံနေညီးနေတော့ဝမ်းနဲ့နေယူကျုံမရဖြစ်နေလို့ပြီးမှာမဟုတ်ဘူးရောက်တဲ့နေရာကနေတစ်ကနေပြန်စားကြမှာပေါ့ဗျာအဲ့တော့ကျွန်တော်တို့မိတ်ဆွေများတူချင်းတယောက်ချင်းစီကနေစပြီးမိသားစုကိစ္စမှာပဲဖြစ်တိုင်းပြည်နဲ့ချီပြီးကြည့်ရင်ရောငါတို့တိုင်းပြည်ကကွာဘလို့ဘလို့ဖြစ်ခဲ့တဲ့ Golden Land တွေဘာတွေဟာကျွန်တော်တို့မှပြောတယ် Golden Land ဆိုတဲ့အဲ့ Golden Land တွေ Golden Land တွေလည်းစောက်ထဲမှာပဲရှိတော့တာအပြင်မှာဆုတ်ပြတ်တက်ပြီးအမိုက်ပုံဖြစ်နေပြီဟာစင်ကာပူကဘလို့ထိုင်းကဘလို့အရင်တော့တရုတ်ကဘလို့အမလီတရုတ်ဆိုတာငါတို့စီကထမကြီးတောင်ယူတော့ခဲ့ရတာလာမပြောနဲ့အခုချိန်မှာကျွန်တော်တို့တိုင်းပြည်ကအမိုက်ပုံလုံးဖြစ်သွားပြီအဲ့တော့တိုင်းပြည်စိတ်ညစ်စရာလားလူကြုံမရဖြစ်စရာလားဝမ်းနေစရာလားဒါအ iyor တနေ့နဲ့ခံစားပြီးတော့စိတ်တက်ကြမှာလားဟိုးအဲ့ဒီအစားကျွန်တော်တစ်ကနေပြန်စမှာပေါ့ဒီတိုင်းပြီအစဘာမှမရှိပါဘူးအနော်ရထားတစ်ကပြန်စခဲ့တာပါဟိုနှစ်တထောင်ကျော်တုန်းကအနော်ထားဆိုတဲ့ပုံကိုကြီးတောင်အဲ့နှစ်တထောင်ကျော်တုန်းကအတွေ့အခေါ်အမျိုးမြင်ဉာဏ်ပညာစိတ်ခွန်အားဉာဏ်ခွန်အားပညာခွန်အားတွေနဲ့တိုင်းပြီတစ်ခုကိုတိဆောက်နိုင်ရင်ဒီဘက်ခေခင်မီဖွံ့ဖြိုးတိုးတက်ပါဆိုတဲ့လူတွေအပေါ်လုံးနိုင်ရမှာပေါ့တွေ့ကြည့်ရင်တော့အလောင်းဘုရားဒီကနေ့ပြန်စားသွားတာအဲ့တော့ဟိုကျွန်တော်တို့တဦးချင်းတယောက်ချင်းစီကနေဘီတမူသားစုကိစ္စပဲဖြစ်ဖြစ်ဒတိုင်းပြည်လုံးကိစ္စပဲဖြစ်ဖြစ်ကျွန်တော်တို့ဒီတိုင်းပြည်ကွာမတို့ကွာဘလို့ဖြစ်ရမကိစ္စကွာအခုကဘာမှဘလို့ဖြစ်တယ်ဒီအဲ့ဒါတွေးရင်လည်းတွေးခံစားရင်လည်းခံစားသို့တော်လည်းပဲအခုနရစ်ချတ်ဘတ်ယောနသန်စင်ရောစာအုပ်ရဲ့ဖခင်ကြီးဖြစ်တဲ့စာရေးဆရာကြီးရစ်ချတ်ဘတ်ရဲ့ O any one ဆိုတဲ့စာအုပ်လေးကိုကျွန်တော်တို့အဲ့အတွေးလေးနမူနာယူပြီးတော့ကဲရောက်တဲ့နေရာကနေတစ်ကနေပြန်စားကြအောင်ပါပြန်စားကြဖို့လဲစူးစမ်းကြအောင်ပါအထူးသဖြင့်ကျွန်တော်တို့လူလက်ပိုင်းရွယ်လူကြီးပဲအရွယ်တွေဟာမျက်စိပိတ်နားပိတ်နဲ့ကျွန်တော်တို့အပိတ်အဆုတ်ကြားထဲမှာရှင်သန်ကြီးပြင်းခဲ့ရပါတယ်ခဏခေတ်လူငယ်တွေအင်တာနက်ဟာလာကဘာနဲ့ဒီဂျိတ်ဆက်အကောင့်တွေဖြစ်နေတဲ့အချိန်မှာအထူးသဖြင့်ကျွန်တော်တို့ရဲ့မျိုးသက်တဲ့လူငယ်တွေဒီကျွန်တော်တို့ခေတ်တွေတုန်းကလို့မျက်စိပိတ်နားပိတ်အပိတ်အဆုတ်ခံခဲ့ရတာခံရတာမျိုးကနေလွမြောက်ပြီးတော့လမ်းဖောက်မယ်ဆိုရင်ဖောက်လို့အချိန်ကြီးကောင်းနေတဲ့အတွက်လူငယ်များခင်ဗျာ
အာကိုပြရစီတို့တိုင်းပြည်ကိုတစ်ကနေပြန်စားပေးကြပါကဲအဲ့တော့အဲ့ဒီအတွေ့အခေါ်လေးကနော်တိုင်းပြည်အတွက်ကောကိုတယောက်ချင်းစီအတွက်ပါအသုံးတရပါစေအားလုံးကျွန်တော်တို့ပြည့်စည်သွားသလားဆုံးရှုံးနေနာသွားသလားဟုတ်တစ်ကနေပြန်စားမယ်ဒါပဲနော်ဟိုကနေ1စကားလက်ဆောင်ဘယ်အချိန်နေရောက်နေတယ်လဲဘလို့ဒီဘဝမှာပြည့်စည်ဆုံးရှုံးနေနာသလားဘလို့အချိန်နေပဲရောက်ရောက်တစ်ကပြန်စားကြအောင်နော်ကဲကျွန်တော်တို့တိုင်းပြည်ကိုလည်းတစ်ကနေပြန်စားနိုင်ဖို့အတွက်အထူးသဖြင့်မျိုးသက်သက်လူငယ်များပြန်လည်စတင်နိုင်ကြပါစေခင်ဗျာကဲဆုံးကြပါဦးမယ်နော်